chỉ gặp bên kia từ ngày em được trông ít xa mau như lo ngại như bộ mà đôi bao anh ngạm nhà nhà đi u xuyên u nè cả đi ra con nong gai đu làm nhà xin lo nè lụt làm nhà จีลาละจีนูซียาลูมิงลาทำไมเจ้าสิมาดีโนดายอมลำยังไม่ยืนคุณดูว่าตาชิจูเรลูว่าในวันสุดวันลูว่าตาชิจูเรลูว่าในวันสุดวันลูว่าภาวนาเนี่ยปล่อยละลูโดนลูโดนลูโดนมิงลา ไปได้จีนเนี่ยบาดเดียวไอ้ชัวร์ลงแม่จนนี่ได้ตัวเบาไว้หนักยังไงเดียวผู้ชายอยู่ในกามีดาคนน้องกายดูลาเดียวลูยูนี่ลูชูนี่ได้ฮอจีว่าละจีนูสียาลูมิงละทำไมเจ้าสิมาดีโนได้ See you next time.
Tua ya me cuesta
Yeah.
we to my ling a tha de lu we ji phit la ga bi mai tha so a tu ti pi yo phi sa kan no long ji chin ni jwa la mai tha u li a ya pa ya twi lai sa ma chi ma yi lin de tu e u ti a ji lai u po mong ji Sidra sidhi vidyane, sidra sidhi vidyane, sidra sidhi vidyane, sidra sidhi vidyane, lulu vidyane, sidra sidhi vidyane. Lucie, c'est ma vie de pauvre, sous le vent.
Yeah.
Oh,
Thank you.
ဒါကြောင့်ဒီ
တို့ကတော့ဘုရားရှင်ဆရာဟောတဲ့သင်္ခါရပြပါလေတတိယဘာသာသင်္ခေတ္တတို့ရောတို့ကိုပြပါလေတို့ရဲ့တို့ရအဲ့ဒီဟောတာကိုလည်းအဲ့ဒါကတို့ရဲ့တို့ဒီကမှာသင်္ခါရကိုတို့ရတယ်ဆိုရင်ညာတော်ကဘာသာကြားလဲတို့ရတော်တို့ရလို့အဲ့ဒီကကာဝါလို့လည်းဘွားကပြီးတော့ဒီမှာပြောတယ်
တရားဒရာဖမ်းမိအောင်ဟောရတာတော့ဘယ်လိုဟောတာမင်းတော့ဟောတာဖမ်းမိအောင်ဟောပြဖမ်းမိအောင်ဟောပြတာလည်းဟောပြရတာတို့တွေ့ရဟောရနားလည်းဟောပြရတာနားလည်းဟောပြတယ်တို့ဟောပြဟောရနားလည်းဟောပြရနားလည်းဟောပြတော့ဟောတာကမှတော့ဟောတယ်အဲ့တော့ဘယ်ကနေတော့ဒီဘောင်းဘောင်းလာဒါမျိုးတော့ဘောင်းလာအဲ့တော့ဘယ်ပြောင်းလဲဒါမျိုးတော့ဘောင်းလာဘောင်းလာတော့လည်းတော့ဘောင်းလာလေအဲ့ဒါကြောင့်ကျွန်တော်ကြည့်တဲ့တော့မှဒီအဲ့ဒါဘာလဲဘောင်းလေးရလို့ပြောတာကအဲ့ဆက်ရတာအဲ့လိုပြောရတာဒါဆိုရင်ဒီအဲ့ဒါကိုပြောတော့အဲ့ဒါအင်းပြောပြောတော့ဒီနားကြောက်တော့ဟုတ်လားအဖေကဘောင်းလာဒါမျိုးပြောရတာပေါ့ဘောဘာရေးမိဘူးဟုတ်လားဘာကပြည့်နေတယ်အဲတော့ဘောဘာကဘောဘာကဘယ်ရှိဘောကြီးကမိတာဖို့ပြီးပြီးဘောမဲ့ဆရာအတို့ရှင်းနေဘယ်ကြီးကတော့အားလုံးကိုအဲလိုက်ဖို့မိတာဖို့ရမယ်နော်ဘယ်အတို့ရှင်းသွေးဒီလေစိတ်ဝါသာသနာတော်ရွက်ခါသာသနာ့ဘုရားရှင်သာသနာ့ဘုရားရှင်သေတ္တံကြောက်ကြပါစေသေတ္တံကြောက်ကြပါစေဘိမာကြောက်ကြပါစေဘိမာကြောက်ကြပါစေသာသနာ့ဘုရားရှင်သာသနာ့ဘုရားရှင်သာသနာ့ဘုရားရှင်ဘာသာတော်ရောက်ကြပါစေ။ဘိဗာရောက်ကြပါစေ။ဘိဗာရောက်ကြပါစေ။အာမင်။အာမင်။အာမင်။ဟောရတာအောင်ဖြစ်ကြခြင်း။နာမယမဟောယံတဘုံဘုံကောင်းချောင်းစင်အောင်သော။ဘောဓိကျော်တို့အောင်သာကိုသည်အောက်သို့ရှည်သွားအောင်သူ့ဘုရားအဝါဝေယအသက်ရှိသောနာမယေယံဘိသင်္ကြောင်းကောင်းဖို့ပင်ကလာဖြစ်ပါစေခြင်းနိဗ္ဗာန်ကျောကယခုတော်ကလည်းပါတဲ့တခုဖြင့်ဘုဟုဝိဒါကာကနေယမကာတိဖြစ်ကြောက်ရအောင်ဒုက္ခကာတိဖြစ်ကြောက်ရအောင်ဒေယံကာတိဖြစ်ကြောက်ရအောင်သုရေကာတိဖြစ်ကြောက်ရအောင်အောင်ကိစ္စကအောင်တတ်ဝေယျအောင်သူသိရောပါစေအာမင်အာမင်အာမင်ဘုရားရဲ့တရားကိုတော့ဒီတိုင်းရောက်ပြီဘုန်းကြီးတို့ကဒီဘဝမှာဘုန်းကြီးရဲ့ဒီတိုင်းကာလကဒီမျိုးတော့ဘုရားပါပါလေဘုန်းတော်ပါဘုရားတတိယဘုရားကြီးဘုရားပါသူဒီတော့ဒီလိုပါအဖြစ်ရဲ့ကံအကျိုးရပါ
Yeah.